အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ Chris က2021ကိုအဆုံးသတ်သွားတဲ့အနေနဲ့လောက်သွားမယ့်ဟာလေးပြသွားမှာဖြစ်ပါတယ်။ကျွန်မအဆုံးအနေနဲ့အခန်းကိုရင်ရှင်းလိုက်ပါမယ်။နောက်ပြီးတော့ Chris 2021ကို recap ပြန်လုပ်တယ် recap တဲ့ချိန်မှာဒီတစ်နှစ်မှာဖြစ်ခဲ့တဲ့အရေးကြီးကိစ္စလေးတွေ memorable moments တွေကို Chris ချရေးပါတယ် journaling အနေနဲ့ပြီးတော့ဒီတစ်နှစ်မှာ Chris လုပ်ခဲ့တဲ့ PT ဖြစ်ဆုံးရာလေးတွေနဲ့ဒီတစ်နှစ်ရဲ့ overall growth ပေါ့နော်ကိုယ့်ရဲ့ပြောင်းလဲမှုပြီးရင် overall ကိုယ့်ရဲ့ခံစားချက်ကို Chris ချရေးပါတယ်ရေးပြီးပါဆိုရင် Chris ကအိယာခင်းကိုစလဲပါတယ်အိယာခင်းလဲရတာကတော့ New Year ကိုကြိုဆိုတဲ့အနေနဲ့လည်းဖြစ်တယ်လို့တန်ရှင်းမှုတက်လည်းဟုတ်ပါတယ်Chris အတွက်က personally အိယာခင်းလဲတယ်ဆိုရင် New Year new beginning new bed sheet အဲ့လိုလေးပေါ့နော် Chris စိတ်ထဲမှာပို့ပြီးတော့နေလို့ကောင်းပြီးတော့ refresh ပို့ဖြစ်တယ်တကယ်ပြောရမယ်ဆိုရင်တော့ဒါ New Year နဲ့တိတ်မသက်ဆိုင်ဘူးပေါ့နော်တချို့လူတွေကဒီလိုလေးတွေကိုလုပ်ရတာသဘောကျတယ်တချို့လူတွေက not a big deal လို့ထင်တဲ့လူရှိတယ်ဒါပေမဲ့ Chris ကတော့ဒီဟာလေးတွေလုပ်ရတာစိတ်ထဲမှာပို့ပြီးနေလို့ကောင်းပြီးတော့ပို့ပြီးတော့အဲ့လို New Year ကိုကြိုဆိုတဲ့စိတ်ကလေးဖြစ်စေတယ်အကြောင်းမလို့စပွဲခင်းကိုလည်းပြောင်းလိုက်ပါမယ်Okay ခုကတော့တန့်ရှင်းရေကုန်လုပ်ပြီးပါပြီဆိုတော့လူကနည်းနည်းဖြစ်နေတော့အင်ကြီးလေးလဲလိုက်ပါမယ် Now let's get ready for New Year's Eve ကျွန်မတို့အနေနဲ့ Chris ကစပင်းကိုချီလိုက်ပါတယ်ဘာလို့လဲဆိုတော့ Chris ရဲ့ဒီအင်ကြီးကအုတ်ထုတ်ပါတယ်ပေါ့နော်အုတ်ထုတ်ပါတော့စပင်းနဲ့ဆိုတော့ကိုယ့်ကိုယ်ကာယဖြစ်နေတော့စပင်းကိုထုံးလိုက်ပါမယ်ပြီးသွားပြီဆိုရင် Chris တို့ဒီ face mask လေးကိုရင်သုံးလိုက်ပါမယ်ဒါကတော့လုံးဝရေဓာတ်ပဲဖြည့်ပြီးရဲ့spray ပေါ့နော်အခုစလိုက်ပါမယ် Innisfree ရဲ့ဒီ crystal နေကြ powder လေးကိုအရင်ပုတ်လိုက်ပါမယ်ပြီးတော့အပန်းအောင် eye shadow လေးယူပြီးတော့မျက်လုံးပေါ်မှာဆွဲလိုက်ပါမယ် very simple ဒီနေ့ရဲ့ makeup လေးကအရင် simple ရဲ့ makeup လေးဖြစ်မှာဆိုတော့မျက်လုံးပေါ်ရဲ့မျက်လုံးအောက်ကလေးကိုပဲလိမ့်လိုက်ပါပြီးတော့နည်းနည်းလေးညူရဲ့အရောင်လေးတစ်ခုယူပြီးတော့မျက်လုံးပေါ်ရဲ့မျက်လုံးအောက်ကလေးကိုခြေလိုက်ပါတယ်မျက်လုံးရဲ့ဒီ V shape လေးပေါ့နော်နောက်ပြီးတော့ shimmer any type of shimmer လက်လေး New Year's Eve ဆိုတော့လက်လေးထည့်ရပါတော့မျက်လုံးအောက် yes အဲ့နန် yes inner cornerပြီးတော့မျက်ခုံးအောက်ကိုလည်းလက်လေးထည့်ချလိုက်ပါမယ်နှာခေါင်းပေါ်လေးထည့်ချလိုက်ပါမယ်ပြီးတော့နှာခေါင်းကိုစပြီးတော့ shade အညူရောင်လေးနဲ့ယူပြီးတော့စ shade လိုက်ပါမယ်အခုပါးနေလိုက်ပါမယ် crystal နေကတော့ benetton ပေါ့နော်ပါးပေါ်မှာလေးပဲတင်ပြီးတော့အဲ့လိုပုတ်လိုက်တာနဲ့တော့အရောင်လေးထွက်လာတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုလိမ့်လိုက်ပါမယ်နှာခမ်းမှာလည်းအဲ့ဒါလေးပဲပြန်လိမ့်လိုက်ပါမယ် and then we are done ပြီးပါပြီအခုကတော့ body spray လေးဖြန်းလိုက်ပါတယ် body spray လေးကနည်းနည်းများတော့အနံ့လေးကနည်းနည်းပြင်းသွားပါတယ်ပိတ်ဆုံးအနေနဲ့ခုနအဲ့ face mask လေးကိုပဲပြန်ဖြန်းလိုက်ပါမယ် and now we are officially done ဒါတော့ Chris ရဲ့ New Year's Eve outfit လေးပေါ့နော် Chris ရဲ့ stay in New Year's Eve chill အိမ်မှာပဲရုပ်ရှင်ကြည့်မဲ့ outfit လေးပေါ့နော် cheers guys to 2021 yes 2021 yay peace out အဲ့ဆိုရင်အားလုံးနောက်တစ်နေ့မှပြန်တွေ့ကြပါမယ် Happy New Year bye bye